Xiao Cha Phit Tu Ka Thong Cha Pha Khin Ka Kwe Lwin Twa Da Chaung Daw Ka Ri Pin Le Win Ni Ya Pi A Su Mi Wai Phit Ni Ya De Tiew Saung Min Thami Khai Nei Ji Mingla Ba Paritat Ji Lo Ye De Chain Ka A Shan Ko Ma Aung Min Ka Pi Paritat Di Ka Mak Khain Le Lo Chit Sro Ne Kho Wa Ka Ja De Khai Nei Ji Ha Twat Twat Le Le Ne Ha Ta Ka Ri Ma Po Pi Lo Pi Pyin Swa Tiew Saung Nai Ne Khai Nei Ji Ha Snit A Chain Thi Le Paritat Di Ka Chit Khin A Pi Nit Tet Myei Phit Ba De တေဥဆောင်လောကမှာအောင်မြင်မှုများစွာရရှိနေတဲ့ခိုင်နေကြီးဟာ2002ခုနှစ်မှာခိုခန့်နိုင်တဲ့အိမ်အောင်ချခဲ့ပြီးတမီးလေးစံထိတ်တောက်ကိုမွေးဖွားခဲ့ပြီးတာယာပျော်ရှင်တဲ့အိမ်အောင်တဲ့ဘွားလေးကိုပိုင်ဆိုင်ခဲ့ကြပါတယ်။ဒီလိုတာယာပျော်ရှင်တဲ့မိသားစုလေးဟာစစ်အာဏာသိမ်းမှုနောက်ပိုင်းမှာတော့ဝမ်းနည်းဖွယ်ရည်နဲ့ကြုံတွေ့ခဲ့ရပါတယ်။ခိုင်နေကြီးရဲ့ခင်မုံဖြစ်သူခိုခန့်နိုင်ကိုစစ်ကောင်စီတပ်များကလာရောက်ဖမ်းဆီးသွားခဲ့ကြပြီးနိုင်ငံရေးနဲ့ပတ်သက်တယ်လို့ဆိုကာဖမ်းဆီးခံခဲ့ရတာလည်းဖြစ်ပါတယ်။ခင်မုံဖြစ်သူအဖမ်းခံရပြီးနောက်ပိုင်းမှာတော့ခိုင်နေကြီးဟာအဆုတ်ကင်စာဝေဒနာရှင်ဖခင်ဖြစ်သူကိုပြုစုရင်းနဲ့အနုပညာလုပ်တွေကိုလည်းရှင်းနာထားခဲ့တာလည်းဖြစ်ပါတယ်။အနုပညာလုပ်တွေလည်းမလုပ်တော့တာကြောင့်ပြိသက်တွေနဲ့လည်းအဆက်အသွယ်ပြတ်တလို့ဖြစ်နေခဲ့ရပါတယ်။အဆုတ်ကင်စာခံစားနေရတဲ့ဖခင်ကြီးနားမှာပဲပြုစုရင်းနဲ့နေနေတာအခုဆိုရင်နှစ်နှစ်နီးပါးရှိနေပါပြီ။ဖခင်ကြီးကလည်းတဖြည်းဖြည်းနဲ့အခုမပါရင်အိယာဘော်ကတော့မထနိုင်တော့ပဲအစားတောက်ကိုတော့ခွန်ကျွေးမှစားနိုင်တဲ့အနေအထားထိဖြစ်လာခဲ့ရပါတယ်။တူနာပြုဆရာမတွေရှိပေမဲ့လည်းအဖေရဲ့နောက်ဆုံးအချိန်လေးမှာကိုယ်တိုင်ပြုစုပေးချင်တာကြောင့်အချိန်များစွာပေးရတဲ့ရုပ်ရှင်ဇာတ်လမ်းတွဲတွေကိုလက်မခံတော့တာဖြစ်ကြောင်းခိုင်နှင်းကြီးကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရှင်းတာဖော်ပြခဲ့ပါသေးတယ်။လူများပျော်ရွှင်နေကြတဲ့ဒီဇင်ဘာ25ရက်ခရစ်စမတ်နေ့မှာတော့မတ်ခိုင်လေးရဲ့ဖခင်ဟာလူလောကကနေထွက်ခွာသွားခဲ့ရပါပြီ။ဒီဇင်ဘာ28ရက်မှာတော့ရှေးဝေးတုတ်တံမှာမိတချို့ခဲ့တာလည်းဖြစ်ပါတယ်။အခုလိုမျိုးဖခင်ဖြစ်သူစုံမသွားတာကြောင့်ဝမ်းနဲ့အားငယ်တဲ့ချိန်မှာအားပေးမဲ့သူခင်မုံဖြစ်သူကလည်းထောင်ထဲမှာရောက်နေတာကြောင့်မခိုင်လေးတယောက်ကတော့အရှူမီဝိုင်းဖြစ်နေရရှာပါတယ်။ဟာတာဇက်ကားတွေမှာဆိုရင်ပေါ်ပါတက်လွယ်စာနဲ့အမြဲတမ်းပေးသက်တွေကိုရှီမောစေခဲ့သူမခိုင်လေးအတွက်ပရိသတ်အများစုကလည်းစိတ်မကောင်းဖြစ်နေကြရရှာပါတယ်။အခုလိုမျိုးလောကရန်အထူထောင်းနေချာမှာရင်ဆိုင်နေရတဲ့မခိုင်လေးကိုသူ့ကိုချစ်ခင်တဲ့ပရိသတ်ကြီးကလည်းအားပေးစကားလေးပြောခဲ့ပေးကြပါဦးနော်မခိုင်လေးတယောက်လည်းအမြန်ဆုံးတာယာပျော်ရှင်တဲ့မိသားစုဘွားလေးကိုရရှိပါစေလို့ကျွန်တော်တို့ channel လေးကနေပြီးတော့ဆုတောင်းပေးလိုက်ရပါတယ်